အားလုံးပဲမိသားပါဒီမစီရဲ့ Facebook နဲ့ YouTube channel ကလေးကြည့်ကြပါတယ်ကျွန်တော်တို့ဒါစနေနေ့မှာပဲအင်္ဂလန်ပြည်သားလေးပွဲတွေစားခဲ့ရပါဒါထုံးစံတိုင်းစိတ်ဝင်စားစရာပွဲကောင်းတွေရှိတယ်ပထမဆုံးအနေနဲ့ကျွန်တော်ရောက်ရှိနေတာကလန်ဒန်မြို့ရဲ့မြို့နယ်ကောင်ဆန်ဖရန်လန်ဒန်ရဲ့ဒါ Oxford Circle ရဲ့ဒါ Regency ကြားထဲမှာပါဒါ Oxford မှာလည်းမရဘူးမလိုက်ပါဘူးဒါတို့ Regency ကိုလည်းပါစနေကျွန်တော်လန်ဒန်ရဲ့ famous Christmas night ကိုဒါမှဆက်လက်ဖို့ကြွားပြီးဆိုတော့ဘာလဲကြီးသွားနေရတော့ဒီမှာကျွန်တော်တို့တော့ရန်ကိုများနေတယ်ဂျာတူရန်ဆိုးတောင်မှတော်တော်လေးများတယ်ဆိုတော့ကျွန်တော်ဒီကနေ့အစောပိုင်းကန်တဲ့ပွဲမှာအာဆနယ်တင်းကလူကာဆိုကို2ဂိုးပြတ်နေနိုင်တယ်ဒါကျော်လီထားတော့ဘုံမသွင်းနိုင်ခဲ့ဘူးသူပြင်တိုက်စစ်ဘူးအပြီးကောင်းတော့အဘာမီယံဘုံကိုဒီနဲ့အားရမှုမရှိဘူးလို့ပြောရပေမဲ့လေဘိုးတဲ့3ဘက်ကိုရပြီးတွားနိုင်တယ်ဒါပေမဲ့သူတို့နဲ့စန့်ကျင်ဘက်ကလီဗာပူးခြေစွမ်းနဲ့ပြတယ်ဘိုးတွေလည်းအများကြီးသွင်းတယ်ပရိသတ်တွေကိုလည်းပေါ်ပြီးပေးတယ်ချန်ပီယံခြေစွမ်းအပြည့်ရှိခဲ့တယ်လီဗာပူးကအိမ်ပွဲမှာဆောင်းတန်ကိုဒါကိုပြတ်နိုင်တယ်ဘတ်ကူဘတ်နေနဲ့၄ကိုပြတ်2ပွဲဆက်နိုင်တာဒါပြီးခဲ့တဲ့ပွဲစဉ်တုန်းကအာဆင်ကိုသူတို့၄ကိုပြတ်နဲ့နိုင်ခဲ့ပြီးတော့အခုထပ်ပြီး၄ကိုပြတ်နဲ့နိုင်တယ်လီဗာပူးတင်းမှာတော့ဂိုးမာအလက်ဖစ်ဘတ်က right back မှာ Trent Alexander-Arnold အီဘရာဟီမာကိုနာတီနဲ့ဗန်ဒိုက်တွဲလာပြီးတော့ဒါပေမဲ့ချက်မှာတော့ဒါအန်တီရိုဘစ်စင်ပါတယ်ဒါကွင်းလယ်မှာတော့ဒါဟန်ဒစင်ရဲ့ပတင်တူရဲ့အခုတလုံးချင်းဝန်ထက်နေတဲ့ချီယာဂိုအက်ဖ်ရာကိုတိုက်စစ်ကတော့ဆာလာဂျူတာနဲ့ဆာဒီယိုမာနီတိုက်စစ်ပွဲဆောင်းတမာတော့အမ်ဆောင်နဲ့ချင်းအတဲ့အပါဝင်ဒါသူတို့ပုံစံက3-4-3 formation ကစားတယ်။မနက်ကျရင်လီဗာပူးကပွဲစားတွေကလည်းအသာစီးရမယ်လို့လည်းသိတယ်။ပွဲစားမှာလည်းသူတို့သာစီးရဖို့လည်းရှိတယ်။ဘာကြောင့်လဲဆိုတော့လူစုံထည့်လိုက်အချိန်မှာမထင်မပဲနဲ့အစိုးကြီးတွေကဥဆောင်ကိုရသွားတယ်။10မိနစ်ပဲရှိသေးတယ်ဗျာ။ဆက်စားချင်းမှာလီဗာပူးတိုက်စစ်စင်လိုင်းကဆာဒီယိုမာနီကအန်ဒီရိုဘစ်စင်ကိုပေးလိုက်တယ်။အဲ့ပေးလိုက်တာကတစ်စင်းဒါအေရီးယာတွေကိုချပေးတာကိုဒီကိုဂျူတာကပိတ်ပြီးတော့ဥဆောင်ကိုရသွားတယ်လီဗာပူးကတပွဲလုံးမှာလည်းတိုက်စစ်ဆင်မှုတွေရတယ်ဒါပေမဲ့ပထမပိုင်းမှာလီဗာပူးဘက်ကစကော်ပီမိုးမှလေးတွေရှိခဲ့တယ်သူတပြည့်တီယာကိုအခန်တာရောဘောလုံးတစ်ချိန်မှားသွားတာလေဆောင်တဘက်ကဂိုးရနိုင်တဲ့အခြေအနေမျိုးပါဂိုးမအလက်ဆင်ကောင်းသွားလို့ဒါဂိုးမပေးရဘူးဒါပေမဲ့လီဗာပူးဟာ chance တွေအများကြီး create လုပ်နိုင်တယ်ဒါဒီနေ့ပွဲမှာဆိုရင်ဘောလုံး position ဆိုလဲ68ကိုဒါဆောင်တက်ကတပွဲလုံးမှာရှိဖို့တားဖြစ်နေတယ်နော်ကျောင်းလုံးကဒီပါဘူးတဲ့တိုက်စစ်နေတာမှာတော့ဒီကိုဒီပါဘူးကစုစုပေါင်း15ချိန်ဒီလိုကတိုက်စစ်နေတာသွားတယ်ဒါရကတော့ဒီပါကြောင့်ဒီလောက်ကြီးကောင်းတယ်ဆိုတာအားလုံးသိထားတဲ့အတိုင်းပဲဒါထုံးတဲ့တိုင်းလီဗာပူးကပဲဒါပွဲကိုစိတ်ချက်ဒါကက်ကိုဒါပထမပိုင်း30မိနစ်မှာမူဆာလက်ရဲ့ဒါနောက်ပိုင်းကပြေးလာတာလေဒါဒီကူဆိုတာပိတ်သွားတယ်ဂျိုတာဆိုရင်ကလီဗာပူးတင်းပါသလားဆာဒီယိုမာနေမူဆာလက်ဆိုနဲ့အပြိုင်ဂိုးသွင်းနိုင်တဲ့ကောင်းကားပါဗျဒါဒီကိုဂျိုတာကရောဘတ်တိုဖမီနိုခံရပြီးတဲ့နောက်ပိုင်းမှာတေချာပူပြီးတော့ကောင်းလာလို့သူကိုယ်တိုင်ကလည်းစရောက်လာတဲ့ကနေလက်ရှိချိန်အသေးရဲ့အရေးပါတဲ့တိုက်စစ်ကြောင်းဒါကြောင့်ဖမီနိုကိုတော့နောက်ပိုင်းမှာနီးယာကတိတ်မသုံးနေတဲ့သူ့ကိုသုံးလာတယ်ဒီနေ့ဘက်မှာသူကဘိုးရတယ်နောက်ပထမပိုင်းပြီးကန်ဒီပါ38မိနစ်မှာတီယာကိုပေါ့ဘောလုံးကိုသူစပြီးဆွဲယူသွားပြီးတော့ရှုပ်ချက်ခတ်နေကြတဲ့ကန်ထက်လိုက်တာနော်ဒါဒီဖလက်ဖြစ်သွားတယ်ဒါပေမဲ့တီယာကိုကပြီးခဲ့တဲ့ချန်ပီယံလိပွဲတုန်းကလည်းတကယ်လှတဲ့ဂိုးကိုသွင်းတော့သူ့အနေနဲ့ဒါတခြားလုံးဂိုးပေါက်တာပြောက်တာအခုကျတော့သူ60တောင်ပွဲသွင်းလိုက်တယ်အဲ့ကစပြီးဂိုးပေါက်ဂိုးပြတ်နိုင်နေတဲ့လီဗာပူးက ACC comfortable ဖြစ်သွားတယ်နောက်ဒုတိယပိုင်းဒါ52မိနစ်မှာ Trent Alexander-Arnold ရဲ့ free kick တောင်းကမိုးကနေဖာချင်ဗန်တိုက်သွင်းသွားတယ်တော့လီဗာပူးနေတဲ့ဒီဘက်မှာကျွန်တော်ဘာပြောချင်လဲဆိုတော့ကစားသမားတွေဟာယုံကြည်မှုအပြည့်အဝရှိတယ်အထူးဖြင့်လီဗာပူးရဲ့ first strike ဖြစ်တဲ့ Andy Robertson နဲ့ Trent Alexander-Arnold တို့နှစ်ယောက်ဟာအမြဲတမ်းဖန်တီးပေးနိုင်တဲ့ပွဲတွေကတော့လေးစားကြဒီချက်ကလီဗာပူးကအားသာချက်ဖြစ်တယ်အခုကလီဗာပူးတိုက်စစ်ပိုင်းမှာဒါဘယ်လိုပြောမလဲဆာဒီယိုမာနီပဲဖြစ်ဖြစ်မိုဆာလည်းပဲဖြစ်ဖြစ်ဒီကိုချူတာပဲဖြစ်ကြိုက်တဲ့လူထက်ဂိုးသွင်းနေဗျာဒါဒီနေ့ဆိုရင်ဒါမာနေဆိုရင်ပထမဂိုးရဖို့တဲ့သူဆက်တက်လုပ်ပေးတယ်ဒါအိုက်ကချင်းအန်ဒီရောဘစ်စင်ပေးတာကိုဂျူတာသွင်းတယ်ဆာလက်ဆိုရင်သူကိုယ်တိုင်တလုံးဖန်တီးပေးတယ်ဒါတိုက်စစ်မှုဖြစ်တဲ့ဂျူတာဂိုးသွင်းတယ်ဒီချက်ကတော့လီဗာပူးရဲ့အားသာချက်ဒါဂိုးပြတ်တင်ပြီးပဲဗျာအခုဆိုရင်ပြီးခဲ့တဲ့တစ်ပတ်လီဗာပူးကဒီအာဆနယ်ကိုသူတို့၄ဂိုးပြတ်တဲ့ပရီးမီးယားလိမှာနိုင်တယ်ပေါ်တိုကိုချန်ပီယံလိမှာ2ဂိုးနိုင်တယ်နောက်ဆုံး3ပွဲကို10ဂိုးသွင်းပြီးတော့ဘေးကိုမရှိကလီရှိကစားထားတယ်ဒါဟာလီဗာပူးကတော်တော်ကိုကောင်းတယ်ဘလော့တင်းကအခုလက်ရှိမှာ on fire ပဲတော့သူတို့လာမဲ့တစ်ဖက်မှာသူတို့ကဒီ Everton နဲ့မာစီးဆိုင်ဒါမျိုးပွဲခံရမယ်ဒါပေမဲ့လည်းလက်ရှိလီဗာပူးရဲ့ပုံရတော့လီဗာပူးကတော်တော်လေးကိုငင်းတယ်ဒါယာဂန်ကလော့အသင်းတွေနဲ့ပြောကြမလို့ဘာကြောင့်လဲဆိုတော့သူတို့လက်ပြန်မှာဒါချက်စီလက်ပြန်မှာချက်စီတင်းကဘယ်လိုပြောမလဲ
Chelsea တင်းနဲ့ Manchester United ရဲ့ပွဲချက်ရှိနေတဲ့အချိန်ပွဲချက်ဆိုရင်တော့ပွဲကောင်းထိုက်ထိုက်ရှိတဲ့အချိန်မှာ Liverpool ကဒါ pressure ပေးပြီးသုံးမိတ်သွားလို့ goal difference ကိုတက်နိုင်နေရများအောင်ကြာ။ဘာကြောင့်လဲဆိုတော့ကျွန်တော်အခုဒီပါကြည့်ပြ။မပေးစရာမှကြည့်လို့ရှိရင် Liverpool က goal difference က28ရာ28ဖြစ်သွားကြ။ Manchester City က19ဆိုတော့ Liverpool အနေနဲ့9 goal တော့ပါတယ်။ Chelsea ကိုတော့2 goal တာထားတယ်။လက်ရှိအနေထားရ Liverpool က28မှရထားပြီးတော့ခြေစွမ်းအကောင်းဆုံးပုံစံနဲ့ဒါသူတို့ကချန်ပီယံဖြစ်နိုင်တဲ့အသင်းတစ်ခုပြသနေစေဖြစ်တယ်။ဂျာဂင်ကလော့နဲ့ Liverpool တို့နောက်ထပ်နိုင်ပွဲဆက်သွားတယ်။ပြီးခဲ့တဲ့ဒီပတ်ကျော်ကဒါ Brighton ကိုပြင်ကြပြီး Liverpool က Arsenal ကိုနိုင်မှာဘူးနောက်ထပ်တစ်ပွဲထပ်နိုင်လို့သူတို့အနေနဲ့ယုံကြည်မှုစိတ်ပိုင်းဆိုင်ရာနဲ့ပြန်နိုင်ထားတယ်။ဒီညမှာချီချိုးစရာက Steven Gerrard ရဲ့အသင်း Gerrard ကင်ထားပြီးတော့မှ Villa က2ပွဲဆက်နိုင်ဒီပြီးခဲ့တဲ့ပွဲစဉ်တုန်းကလည်း Brighton ကိုနိုင်တယ်အခုဒီပွဲမှာလည်းကစားရခတ်တဲ့ Patrick Vieira ရဲ့ Crystal Palace ကိုနိုင်တယ်ထုံးတဲ့နိုင် Steven Gerrard မှာသူအားကိုးတယ်သူမြဲပြောတယ်ဗျာအားကိုးတာကတောင်ပန်နေကိုအားကိုးမယ်ဝင်းနယ်ကသူဂျိုမကင်းတို့ပေါ့သဘောကျထုံးတဲ့နိုင်ဒီဒရာမာတွေကိုသွင်းတယ်ဒီဘယ်လိုပြောမလဲဒီ Steven Gerrard လက်ထက်မှာတီးတတာတိုးတက်လာတယ်ကျွန်တော်မီဒီယာသစ်တွေထဲမှာကြည့် Norwich City မီဒီယာဒီ James Smith ဆိုရင်အိမ်ကွင်းမှာ Wolves ကိုကန်တဲ့အချိန်မှာဂိုးမရှိသေးကြတော့သူလည်း2ပွဲကို4မှတ်ယူတဲ့အချိန်Gerrard ကတော့2ပွဲကို6မှတ်ယူထားတယ်ဒီပြတစ်ဖြစ်တဲ့ Eddie Howe တယောက်ပဲအမှတ်မယူနိုင်သေးဘူး။သူကင်တဲ့ပထမပွဲတော့အဲ့တော့သူတော့မပါဘူးဒါပေမဲ့သူ့ရဲ့ပထမဆုံးပွဲကတော့ကိုပြရှုံးထားတယ်။တော့ဒါကလက်ရှိအနေထားပေါ့။တော့ Liverpool ပြည့်တက်နေနေရောဘယ်လိုမြင်ကြလဲဒီရာဒီမှာ Liverpool အနေနဲ့ Premier League Champion ဆုဖလားကိုအဓိကပြိုင်ဘက်တွေဖြစ်ကြတဲ့ Manchester City နဲ့ Chelsea တို့နဲ့အပြိုင်လို့ရမလား။သူတို့အသင်းတွေနဲ့ဘယ်လောက်ချစ်တောင်းတင်းလဲဖလားနှလုံးပေါ့အဓိကဖလားကြီးနှလုံးကိုဥတည်နေတဲ့ Liverpool ကရော Champion ဆုဖလားရဖို့ဘယ်လောက်ထိဖွင့်ရရှိလဲ။Sadio Mane မိုဆာလက်နဲ့ဒီကိုဂျူတာရဲ့တိုက်စစ်ပွဲနောက်တီနီလာတဲ့ခန်းစစ်ပွဲနဲ့အကောင့်စားပုံကကလော့နဲ့လီဗာပူးပွဲဒီရာဒီမှာဘာလို့ပြောလိုက်နိုင်မလဲပြည်သက်တွေနေနဲ့ပရိုမီကြလဲကိုယ့်ရဲ့နေလေးတွေကိုကိုယ်မှမဝင်အောင်မှတ်ချက်ပေးကြပါဒါကတော့ကျွန်တော်တို့ရဲ့ Central London လို့ဖြစ်ပါတယ်ဒါလန်ဒန်မြို့ရဲ့မြို့လယ်ကောင်မှာရှိတဲ့ Central London မှာတင်ဆက်ပေးတာပါကြည့်ရှုအားပေးကြတဲ့ဘုံချစ်ပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်